အားလုံးပဲမင်္ဂလာပါကျောင်းနာမည်ကိုရဲပါကျောင်းနာမည်မင်းပိုးပါအဲဒီဗီဒီယိုဖိုင်လေးကတော့အခုမှကျိုရန်စားရှောင်းမဲ့သူတွေအတွက်ရည်ရွယ်ပါတယ်အဲကျွန်တော်ညီကိုနောက်ပါဒီဗီဒီယိုဖိုင်လေးထဲမှာအခုမှကျိုရန်စားရှောင်းမဲ့သူတွေအတွက်အခြေခံကြကြနဲ့မီစနစ်မမှန်နဲ့ဂျိုးဘယ်လိုရှောက်ရမယ်ဆိုတာကိုအဲကျွန်တော်နောက်ကကြိုက်ပြီးတော့တင်ပြတော့မှာဖြစ်ပါတယ်အော်ကျိုရန်ရှောင်းမဲ့သူတွေအတွက်အရေးကြီးဆုံးကစိတ်အာရုံစူးစိုက်မှုနံပါတ်1ခန္ဓာကိုယ်ရဲ့ဟန်ချက်ကိုထိန်းသိမ်းနိုင်မှုအဲ့နှစ်ချက်ရှိလို့ရှိရင်ကျွန်တော်တို့ဂျိုရန်ရှောက်ဖို့လို့ရပါပြီဟုတ်အခုကျွန်တော်တို့ကျိုးရန်ကြောင့်မောင်ကြောင့်ဒီလေးတွေကိုဆက်ပြီးတော့တားလိုက်ရအောင်ပါကျိုးအခုမှဆောက်ရှောက်မဲ့သူတွေအတွက်ကျိုးတက်ရမယ်အသင့်တော်ဆုံးအနေထားကခုဒီကောင်အမြင်လောက်ဖြစ်တယ်အဲ့ဒီအဲ့ဒါမှသာကျွန်တော်တို့ဆောက်ရှောက်မဲ့သူတွေအတွက်အနေရကင်းတဲ့အနေထားတက်ရစင်ရလွယ်ကူတဲ့အနေထားတခုဖြစ်တယ်အခုကျွန်တော်တို့ကျိုးရန်ရှောက်ဖို့ကြောင့်ဒီလေးကိုတစ်ဆင့်ချင်းစပြီးတော့ရှင်းပြပြတာမှဖြစ်ပါတယ်ကျိုးပေါ်ကိုကျွန်တော်စတင်တော့ပဲဆိုရင်နံပါတ်1အချက်ဖနောင်း200နဲ့ခြေညိုး200ကိုကျိုးပေါ်တင်မယ်ဒါမှလား6လောက်ကကျိုးရဲ့အလဲတက်တဲ့ဘော်ကိုချပီးတာဖြစ်နေမယ်ခြေလန်းတိုင်းခြေလန်းတိုင်းဟာကျွန်တော်တို့အဲ့ပုံစံတိုင်းပဲကျိုးပေါ်တင်မှာဖြစ်ပါတယ်နံပါတ်1အချက်ကျွန်တော်တို့လက်ရဲ့အနေထားဖြစ်တယ်တစ်တောင်နှစ်ဖက်ကိုနည်းနည်းကွေးမယ်ကွေးပြီးတော့ကျွန်တော်တို့ပခုံးတက်နည်းနည်းမြင့်မြင့်လေးကိုတင်ထားမယ်တင်တာကျွတ်ကျိုးပေါ်ရောက်တဲ့အခါကျရင်အဲ့လက်နှစ်ဖက်ကဟန်ချက်ကိုလို့တလို့အဲ့လိုလိုက်ထိုင်နေမှာဖြစ်တယ်နံပါတ်3အချက်ကကျွန်တော်တို့အရေးကြီးတဲ့အချက်တစ်ချက်ဖြစ်တယ်အဲ့ဒါကတော့ကျွန်တော်တို့ focusကိုယ့်ရဲ့မျက်စိရှိတဲ့တဲမှာကြီးနေတဲ့အမှတ်သားတစ်ခုခုကိုပဲကြည့်မယ်ဒီမှာကတော့ကျွန်တော်တို့အားလုံးတူတူညီညီဖြစ်သွားအောင်လို့ကျိုးရဲ့အဆုံးတနေရာကိုပဲကြည့်ဖို့လို့ကျွန်တော်ကအကြံပြုတယ်အခုကျွန်တော်တို့ကျိုးပေါ်စတက်တော့မယ်ဆိုလို့ရှိရင်ခင်ဗျားပြောတဲ့ဒိုင်နမတ်ခြေပေါ်ဝါကိုကျိုးပေါ်လက်တဲကြောင်းတင်မယ်နံပါတ်1အကောင်နှစ်ဖက်ခွေးထားပြီးတော့ဟန်ချက်ကိုလို့လို့ရှင်းမယ်နံပါတ်3ကိုယ့်မျက်စိရှိတဲ့တဲမှာကြီးရဲ့ focus တစ်ခုကိုပဲကြည့်နေမယ်အဲ့၃ချက်ကအမြဲတမ်းကျိုးပေါ်စတက်မယ်ဆိုလို့ရှိရင်အဲ့၃ချက်ကအမြဲတမ်းအတိုင်းပဲလုံးနေရပါဖြစ်တယ်အခုကျွန်တော်တို့ကျိုးပေါ်စပြီးတော့ရက်တော့မှာကျိုးပေါ်စပြီးရက်မယ်ဆိုလို့ရှိရင်ဟောဒီကူးကောင်းလေးကိုနည်းနည်းလေးကိုွေးလာမယ်ဒီကိုစလိုက်လို့ရှိရင်ကျိုးကရှိတ်ကင်းလေးဖြစ်လာတယ်အဲဒါကြောင့်မလို့အန်ကျောက်ထင်းကကတ်သွားလိုက်မယ်ဆိုတော့ဒီကိုနည်းနည်းကိုွေးလာမယ်ဒီကနည်းနည်းကိုွေးမယ်ဒီချောင်းကိုဒီကိုစမ်းလာမျက်လုံးကအရှိ့ကိုပဲကြည့်ကျိုးရဲ့အောက်ကိုလုံးဝမကြည့်ဘူးကျိုးရဲ့ဘယ်ညာတွေကိုတော့လုံးဝမကြည့်ဘူးအဲ့လိုလိုက်ကြည့်လို့ရှိရင်ဟန်ချက်ပြတ်သွားလိမ့်မယ်ခန္ဓာကိုယ်ရဲ့ဟန်ချက်ကိုထိမ့်မှုလို့ခတ်လာအောင်ဖြစ်တယ်။နောက်ဒီပုံစံလေးကိုပဲ10စက္ကန့်လောက်ညင်အောင်အရင်ဆုံးရှင်းမှုလို့ကျွန်တော်ကအကြံဉာဏ်ပြုတယ်။ကျွန်တော်အဲ့ဒီပုံစံမှာပဲ10စက္ကန့်လောက်ညင်ပြီဆိုလို့ရှိရင်နောက်တစ်လမ်းကိုလည်းအဲ့တိုင်းပဲနောက်တစ်လမ်းမှာကျိုးပေါ်လက်တက်ကြဖို့ဆိုရင်ခြေညိုးရဲ့ခြေကလေးချမယ်။အဲ့မှာနည်းနည်းညင်ပြီဆိုတော့မှနောက်တစ်လမ်းတော့ကျိုးရန်လျှောက်တဲ့အခါလုံးဝဟိုမလောပါနဲ့တလှမ်းချင်းမှာပဲကိုချလိုက်မဲ့ခြေတလှမ်းမှာပဲအာယုံစိုက်တာပါဒီတရားနေနဲ့ကြိုးရဲရှောက်မယ်ဆိုရင်ဟိုကိုယ့်ရဲ့ safety အနေနဲ့အသိစိတ်သိရတာလေးနည်းနည်းပြောပြပါမယ်။ပမာဆုံးလူတရားလေးနဲ့ရှောက်မယ်ဆိုရင်ဟိုကြိုးကိုစင်ထားတဲ့ကြိုးတစ်ခုကိုအရင်ဆုံးစစ်ကြည့်ဖို့လိုပါတယ်။ပမာဒီစင်ထားတဲ့ကြိုးကဒီကြိုးရဲတရှောက်မှာသွားပြီးတော့ဒီကြိုးရဲ့ physical ကြံ့ခိုင်မှုကိုအရင်စစ်ကြည့်ရမယ်။ဒီကိုရှောက်မဲ့လမ်းတစ်လျှောက်မှာရှိတဲ့မြေပြင်အနေထားကိုကြည့်ရမယ်တကယ်လို့မတော်ဆကိုပြုတ်ကျသွားခဲ့ရင်ကိုယ့်အတွက်အနေဖြစ်နိုင်တဲ့ဘဲတို့ချင်းမြောင်တို့ရှိသလားဘာတွေကိုဖယ်လို့ရမလဲအားလုံးအစဉ်နဲ့အားလုံးဖြစ်အောင်အရင်ဆုံးပြုဆရပါမယ်အားလုံးပြီးသွားပြီဆိုရင်ဒီကျိုးရဲ့ဒီလွတ်ချက်ပေါ့နော်ဒီမှာရှိတဲ့ဟာကလော့ဖြစ်မဖြစ်ရဲ့ကြံ့ခိုင်မှုကကိုယ့်အတွက် safety ဖြစ်မဖြစ်အရင်ဆုံးကြည့်ရပါမယ်ကျိုးလျှောက်ရွှန်းလျှောက်ပြီဆိုရင်ဒီကအားဖြင့်ဒီဒီကျိုးရန်လျှောက်တာ slack line ရဲ့အဓိကလိုအပ်ချက်ကအာယုံစူးဆိုင်မှုအရေးကြီးပါတယ်။အာယုံစူးဆိုင်မှု80ရာခိုင်နှုန်းနဲ့ခန္ဓာကိုယ်ရဲ့
ထန်ချက်ကိုထိနိုင်မှုဟာ20ရာခိုင်နှုန်းပေါင်းပြီးပြီးတော့လောက်လာပြီးအကျိုးရန်လျှောက်တဲ့ချိန်မှာကိုယ့်ရဲ့အာယုံဒီအဝေးကိုလည်းလွန်းလို့မရဘူးအောက်ကိုလည်းငုံကြည့်လို့မရဘူးခြေထောက်နဲ့ကိုယ့်ခြေထောက်နဲ့ကျိုးနဲ့ဖြိနေတဲ့ခံစားချက်ကိုကိုယ်သိနေရမယ်ကိုယ့်စိတ်ဒီကျိုးပေါ်မှာပဲရှိနေရမယ်ဒါဒီအဓိကလိုအပ်ချက်ပါကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးကိုကြည့်နေတဲ့အတွက်အားလုံးကိုကျေးဇူးတူပဲတင်ပါတယ်။နောက်မှလည်းကျွန်တော်တို့နောက်ပိုင်းတွေမှာဒီ slide line နဲ့ပတ်သက်တဲ့ tutorial တွေကိုကျွန်တော်တို့အကျိုးစားကြိုက်ပြီးတော့တင်ပေးသားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။